现在比多。没呀。没呀。啊。没呀，我没包啊。他要吃点包面，今天都给你弄了，哥了。啊。အခုမှဟိုဟာလေးရက်ကြီးဒီလီလန်းနာမည်လေးနဲ့အဲ့ဒီလိမ့်စာလေးကျွန်တော်တစ်ချက်လောက်ပြပြပါနာမည်လေးနဲ့ဟိုဟာအဲ့နာမည်ကမေးဘလားသမီးနဲ့မသိဟုတ်လားဟိုဟာလေး2010ဘုံတော့အမဟိုဟာလေးကိုမဲထည့်ခဲ့ဘူးလားထည့်တယ်လေဘာဘာဘာထည့်ခဲ့တာလဲညီမပဲဗောညီမတို့ကဒီမှာနေရာကြာပြီညီမကလေဟုတ်ကဲ့မေတို့ကတော့မနေ့ကမှပြောင်းလာညီမကနေ့တိုင်းပြောင်းနေ့တိုင်းတည်းရဒီနေ့ကြတော့ဟိုဟိုဟာဘယ်လိုဖြစ်လဲမဲထည့်ဖို့အခုခြေနေလေးပြပြပါအခုမန္တလေးကမင်းတို့မေးတာလာမကောက်ဘူးလို့ပြောတယ်စီးရင်တောင်စီးနဲ့မယူဘူးတဲ့လာမယူဘူးတဲ့ဟာညီမတို့ကလည်းလှုပ်သွားတော့မသိဘူးလေသူတို့ပဲလှုပ်နေကြတော့အေးပါရောခုနကမှပြောနေကြဟုတ်ကဲ့ဒီသားသူအားလုံးကအဲ့နာမည်လေးမဲမထရတဲ့နာမည်လေးတွေပြောပြပေးပါလားအခုမဲစီးရင်ချစ်လက်ပြမရတဲ့လူတွေနာမည်လေးတွေကျွန်တော်တို့မိသားစုဆိုဟိုဟာဘိုးဘိုးရဲ့မူယာချိုကျွန်တော်ပေါ့နော်ဟုတ်ကဲ့အဲ့ဒါလေ3ရောက်အမေနဲ့ဆို4ရောက်ပေါ့4ရောက်ပေါ့အန်ဒီနာတော်တန်းတယ်ဘယ်နှယောက်ရှိပြီလဲ6ရောက်ပါလား6ရောက်ရှိတယ်16နှစ်ပြည့်ပြီသူ16နှစ်ပြည့်ပြီ6ရောက်အခုအခုတယောက်မှမဲထဲဖို့ဘောမဲထဲဖို့စီစဉ်ကဘယ်လိုတွေဖြစ်နေလဲအခုကလာမမကောက်တော့လဲဘယ်လိုပြောမလဲတော့မနေ့ကဆိုရင်တော့မဲထဲဖို့အသေးတယ်ပဲအခုကြတော့လေဘလို့မှဒီတိုင်းပဲပေါ့နော်ဒီတိုင်းပဲပြီးနေသလိုပဲပေါ့ကွာမထည့်ရတော့ဘူးလို့လို့ထည့်ရမလို့လို့အဲ့လိုပေါ့စေးရင်လာမကောက်တော့လေညီမတို့ကမထည့်ရတော့ဘူးပဲထင်တာပေါ့ဟုတ်ကဲ့မထည့်ရလဲဘာမှဖြစ်ဘူးကိုရိုးဘိုးတွေကဘိုးတွေကလာပြောတယ်မထည့်ရလဲဘာမှဖြစ်ဘူးတဲ့ဆိုတော့လေဟိုလူကြီးတွေကလည်းပြောပါလေဟိုလည်းအခုမှလည်းလုံးဝမရတော့ဘူး